ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့တငယ်ချင်းမြတ်သူတို့ရဲ့မင်္ဂလာပွဲမှာတို့သမီးပြလိုက်တဲ့လက်ကမ်းပန်းစီကိုရအောင်ဖန်နိုင်ခဲ့တယ်ပူဇော်ပြုခင်ရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင် သေယုဆောင်ပူဇော်ပြုခင်ကတော့အမတီဗီ4ဆလန်တွေမှာအဝင်ကွင်းကြားသေယုဆောင်နိုင်တဲ့နာမည်ကြီးမင်းသမီးတစ်လက်ဖြစ်ပါတယ်ပရိသတ်တွေရဲ့ရှင်တွေကိုစိုင်းမိုင်ဆိုတဲ့နာမည်လေးနဲ့အပြည့်ဝနေရာယူထားနိုင်ခဲ့တာဖြစ်ပြီးပြီးခဲ့တဲ့လပိုင်းအတွင်းမှာထုံးလင်းပြသခဲ့တဲ့ဆလန်တွေအသင်းမလေးမူမူအီးဆိုတဲ့ကာရက်တာလေးနဲ့ပရိသတ်တွေကိုနောက်ထပ်သဘောကျစေခဲ့တာပဲဖြစ်ပါတယ် သေယုဆောင်ပူဇော်ပြုခင်ကတော့အရွယ်တစ်ခုကိုရောက်ရှိနေပြီဖြစ်ပေမဲ့လည်းအနုပညာလုပ်တွေကိုပဲအချိန်ပေးလုပ်ကင်ခဲ့ရတာမို့အိမ်တော်ကြီးကိုမစင်စားနိုင်သေးပဲတကူတဲ့အပြူကြီးဖြစ်ရှိနေခဲ့တာလည်းဖြစ်ပါတယ်အခြေအနေနဲ့ပတ်သက်ပြီးစားပြရမှာလေသူမအနေနဲ့ချစ်ရမဲ့သူမရှိသေးဘူးလို့သာဖော်ပြထားခဲ့တာဖြစ်ပြီးအမှန်တကယ်ပဲချစ်သူမရှိသေးဘူးလားဆိုတာကတော့ပရိသတ်တွေကစိတ်ဝင်
ဒီနေ့ဒီဥစ္စာမြတ်တူတူရဲ့မင်္ဂလာပွဲမှာသူတို့သမီးအရင်ဖြစ်ဆောင်ရွက်ခဲ့ရပြီးမြတ်တူတူပြပေးတဲ့သူတို့သမီးလက်ကမ်းပန်းစီလေးကိုရရှိခဲ့တယ်လို့ဆိုပါတယ်။ပူဇော်ပြုခင်ကဟေးသူတို့သမီးမြတ်တူတူပြလိုက်တဲ့လက်ကမ်းပန်းစီလေးတော့ဒီနေ့ဖမ်းမိပြီးပြီနော်။တို့အလေခါရောဘယ်တော့များလဲ။ဒီအပြူကြီးတော့စွန်းတော့မယ်နဲ့တွေ့ပါတယ်ဆိုပြီးဟာတာလီနှောက်ကပြောပြလာခဲ့တာဖြစ်
ရှိတဲ့သူဟာ6လအတွင်းမင်္ဂလာသတင်းကြားရမယ်ဆိုပြီးပြောလာခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးလည်းအပြူကြီးပိုးချပြုခင်ရဲ့မင်္ဂလာသတင်းလေးကိုနားဆင်ပေးကြပါဦးနော်။好了没有？你弄这两个好。